ခါကြီးတို့သီရဝါဒအာသနာနုဂဟအဖွဲ့ဟုတ်လားမှန်ပါဗျာဒကမကြီးတို့ကရန်ကုန်ကဟုတ်လားမှန်ပါဗျာအားလုံးအကြောင်းကြီးတို့တိုက်ဆန်းပြီးတော့ဒီနေ့ဥစဉ်ဒါကုသိုလ်ကောင်းမှုကိုရည်စဲသွင်းချအနုမောဒနာတရားစကားလေးအနေငယ်ပြောမယ်နော်မှန်ပါဗျာတရားစကားလို့ပြောတော့လည်းအများဖြစ်တော့ဝီနီစကားဖြစ်လိမ့်မယ်နော်မှန်ပါဗျာဘာဖြစ်လို့လဲဝီနီဟာသာသနာတော်မှာလိုအပ်နေတယ်ပေါ့နော်အခုချိန်မှာဝီနီဟောပြောတဲ့ဆရာတော်တွေတန်ဃာတော်တွေကလည်းနေပါနေတယ်နော်ဒါကြောင့်ဥစဉ်တို့ကဓမ္မဝိနည်းဆိုတဲ့သာသနာတော်မှာဓမ္မဆိုတဲ့သုတ်တံပိဋကတ်တွေအဘိဓမ္မာပိဋကတ်ဆိုတယ်နော်အနေရှိတယ်ဝိနည်းဆိုတဲ့ဝိနည်းပိဋကတ်ရှိပိဋကတ်သုံးပုံမှာဓမ္မကိုပဲဟောတာများတော့နော်ဓမ္မပိဋကတ်သို့ခေါ်တဲ့သုတ်တံပိဋကတ်တွေအဘိဓမ္မာတွေကိုပဲဟောပြောတာတွေသင်တန်းပို့ချတာတွေပဲများနေပြီးတော့ဝိနည်းပိဋကတ်ကြီးကိုကြတော့ဆရာတော်တန်ဃာတော်တွေလည်းဟောပြောမှုအားနေတာတွေ့ရတယ်သင်တန်းပို့ချတာလည်းမရှိတလို့ရှားနေတယ်ဒါကြောင့်ဦးဇင်းတို့ကဝိနည်းကိုတက္ကကြီးတို့တက္ကမကြီးတို့ကိုပို့ပြီးတော့တိလောင်အောင်ပေါ့နော်ဒါဦးဇင်းတို့ဝိနည်းပိဋကတ်ကနေပြီးတော့ပဲတရားတွေကိုအများအားဖြင့်ပေါ့ဦးဇင်းတို့ပြောပြပေးပါတယ်တရားပွဲကြုံတိုင်းလဲဝိနည်းအကြောင်းတွေကိုဟောဖြစ်တာများပါတယ်နော်ဒါကြောင့်ဒီနေ့အနုမောဒနာတရားအနေနဲ့လဲဝိနည်းနဲ့နွယ်တဲ့ပြုပြင်ရေးတရားစကားလေးတွေကိုအနှဲငယ်ဟောပြောပေးမယ်နော်ဒါဦးဇင်းအခုဟောခဲ့တာလည်းမကြသေးပါဘူးဟိုဒီနေ့ကပဲပေါင်မျိုးမှာဦးဇင်းဟောခဲ့ပါတယ်ဦးဇင်းဟောခဲ့တဲ့တရားတွေကပဲအချင်းချုပ်ပြီးတော့တရားကြီးတို့မကြီးတို့ပြန်ပြီးတော့ပြောပြပေးမယ်နော်မှန်ပါဗျာဦးဇင်းဟောခဲ့တဲ့တရားကောင်းစဉ်လေးကသွေးနဲ့ရေသောသာသနာဝိုင်းကာကာကွယ်ပါတဲ့ဦးဇင်းဟောခဲ့တဲ့ကောင်းစဉ်နော်တရားကြီးဝင်းကျော်ဒါလည်းကောင်းစဉ်ကသွေးနဲ့ရေသောသာသနာဝိုင်းကာကာကွယ်ပါဘာကြောင့်သွေးနဲ့ရေသောသာသနာလို့ဦးဇင်းကတင်စားခဲ့ရလဲဆိုတော့ဒါလည်းအကြောင်းအထုတ်ပတိရှိတာပေါ့နော်ဦးဇင်းတို့ဒီမြတ်စွာဘုရားဆိုတဲ့အတန်တော်ကြားဖို့မလွယ်ဘူးလေမြတ်စွာဘုရားဆိုတဲ့အတန်တော်ကြားဖို့မလွယ်ဘူးနော်ဘုရားအဖြစ်ဆိုရင်တော့ကာကထာဗုဒ္ဓဘာဝဝဲပြောเสียမရှိဘူးပို့ပြီးတော့ခက်ခဲတယ်မြတ်စွာဘုရားနဲ့သာသနာနဲ့တွေ့ဖို့ဘုရားပွင့်ဖို့ဆိုတာခက်ခဲတယ်ဆိုတာတက္ကကြီးများတက္ကမကြီးများအလုံးသိပြီးသားဖြစ်တယ်နော်အကြောင်းမို့မြတ်စွာဘုရားဆိုတဲ့အတန်ကိုကြားဖို့ခဲရင်လေခက်ခဲတယ်ဆိုတဲ့အကြောင်းကိုလည်းဗုဒ္ဓမြတ်စွာကသာဥဒ္ဓပိဋကကျမ်းလေးမှာဟောကြားခဲ့တာပေါ့နော်အဲဆုလောအပါဠိတော်မှာဆိုဥစဉ်တို့ဘာတွေ့ခဲ့ရလဲဆိုတော့ဘာနာတိတထေးလေးဆိုတာအနာတပိန်တထေးကြီးနဲ့ဒါရောက်ဖလို့တော်မှာပေါ့နော်အဲအဲ့လိုရှိတော့အနာတပိန်တထေးအောင်ဘုရားရှင်ကဒီဘာနာတိတထေးထက်နောက်မှဖွင့်မြင်ရတာအတော့ငယ်သူကတော့အရိယာသူတော်စင်ဖြစ်ခဲ့တယ်ပေါ့နော်အဲအဲ့လိုရှိတယ်အကြောင်းမို့တနေ့သောအခါမှာသူတ္တအမိရတဲ့နော်နောက်အနာတပိန်တထေးဖြစ်လာမယ်တထေးလေးဘာနာတိတထေးလေးတံရောက်တဲ့အခါဘာနာတိကတထေးကဖျားမှုရှိတဲ့တံဃာတော်တွေကိုစွန်ဆက်ကလူတန်းကိုပြုတ်ပြင်းနေတာပေါ့နော်သူ့ကိုနှုတ်ဆက်ဖို့တော့မအားတော့ဘူးနော်အခါတိုင်းဆိုရင်နှုတ်ဆက်တဲ့ကျိုးဆိုတာတွေရှိဒီနေ့အလုံးများနေတာဒါကြောင့်မေးတဲ့အခါမှာမြတ်စွာဘုရားမှုရှိတဲ့တံဃာတော်တွေစွန်လုံးကြွေဖို့ပေါ့နော်အဲလိုပြင်ဆင်နေတဲ့အကြောင်းသူသိရတယ်အဲ့ဒီမှာဆိုလိုတာကဘာနာတိတထေးထံမှာပထမဦးဆုံးမြတ်စွာဘုရားမြတ်စွာဘုရားဆိုတဲ့အတန်ကိုဒီအနာတပိန်တထေးကြီးဒါကြာပြီးတော့ကြာတိခေရတယ်ပေါ့အဲ့ဒီအခါမှာသူယင်ထဲမှာဘယ်လိုခံစားရတယ်ဆိုတော့ဒီခောသောတိကဟပတိဤသောဒုံလဘောလောကသမိန်ယတိတံဗုဒ္ဓောဗုဒ္ဓောတိနော်မြတ်ဒေါကကြီးမှာမြတ်စွာဘုရားမြတ်စွာဘုရားဆိုတဲ့အတန်ကိုတော့ကြားရဖို့အနွန်ခက်ခဲပါလားလို့အဲ့လိုသူပြန်ပြီးပြောတယ်အတကကြီးတို့ဓမ္မကြီးတို့ကတော့ကံကောင်းလို့နော်မြတ်စွာဘုရားအတန်ကိုလည်းကြားတယ်မြတ်စွာဘုရားရဲ့သာသနာတော်မှာတရားယေရနာတန်ခါယေရနာတော်တွေကိုလည်းစီကတ်ကိုဝယ်ခွင့်ရနေတာဘုံကံရှိလို့လားမရှိလို့လားရှိပါဘူးအမတန်ကိတ်ကံကောင်းတယ်နော်ကိုယ့်ရဲ့ဘဝကိုရရှိနေတဲ့အခွင့်အရေးလေးတွေကိုတန်ဖိုးထားစေခြင်းတယ်နော်တလာပဲနာတိမင်းကြီးရအထင်မသေးနဲ့ကိုရရှိနေတဲ့အခွင့်အရေးလေးတွေအခြေအနေလေးတွေကိုနော်အမတန်တန်ဖိုးရှိတဲ့ဘဝပါတန်ဖိုးရှိတဲ့ဘဝကိုတန်ဖိုးရှိရှိအသုံးချဖို့တော့လိုတယ်နော်ဒါဖရာမြတ်စွာဘုရားဆိုတဲ့အတန်ကိုကြားနာရခဲ့တယ်ဆိုတဲ့အကြောင်းသိစေခြင်းလို့နောက်ထပ်မစ္စည်းမပန္နာလပါဠိတော်မှာသေလသုတ်တံလေးတစ်ခုရှိတယ်။အဲ့ဒီမှာလည်းပဲဒီကိနိယယသစ်ထံကနေပြီးတော့ဒီပရောဖက်ဆာပေါ့မောခကြီးပေါ့နော်။တကယ်ဟိုသူတို့ရဲ့ခင်မာဆိုပညာတတ်ကြီးပေါ့နော်။သေလပုံနာကြီးကအဲ့ဒီကိနိယယသစ်ထံမှာမြတ်စွာဘုရားဆိုတဲ့အတန်လေးကိုစာပြီးကြားခဲ့ရတယ်။ဒါကြောင့်မို့သူကလည်းပဲဩလောကကြီးမှာမြတ်စွာဘုရားဆိုတဲ့အတန်ကိုတော့အမတန်ခင်းရင်တဖြစ်ကြားနာရခဲ့တယ်နော်အဲ့ဒီလိုသူရဲ့စိတ်ထဲမှာအကြံကြီးဖြစ်ခဲ့ဘူးပါလေပညာရှိသူတော်ကောင်းကြီးမနော်အဲ့လိုသူဖြစ်ခဲ့တာဒါ
မြတ်စွာဘုရားဆိုတဲ့နဲ့ပတ်သက်ပြီးတော့ခရင်ပုံလေးတွေကိုဘုရားရဲ့ပါဠိတော်အကူအကားလေးထုတ်ပြခြင်းတာဖြစ်တယ်။ဘုရားတရားကြီးတို့မကြီးတို့ကတော့အဖေအားဆိုတဲ့အတန်လဲကြားတယ်တရားတော်ကိုလည်းကြားတယ်တန်ခါတော်ကိုလည်းဖူးမြော်ရတော့ပို့ပြီးတော့သာသနာလုပ်လုပ်သိနေလို့မြင်တယ်နော်အဲ့လိုရှိတယ်ဒါကြောင့်မို့ရှင်မဗုဒ္ဓဂေါသဆိုတာအထာကရာကျမ်းပြဆရာတော်ကြီးပေါ့သူကနမကာယဥစဉ်တို့အကျမ်းခံမှာပေါ့နော်ဖះရှိခိုးလေးမှာဗုဒ္ဓောဗုဒ္ဓောတိခေါ်တော့အတိတုံလဘတော်ကာကထာဗုဒ္ဓပါဝဆိုပြီးဒီလိုလေးဤတန်စခဲ့တာဖះဆိုတဲ့အတန်ကိုတော့ဈာနာရခဲ့တော့ဖះအဖြစ်ဆိုတာအဖေစုဘွေရရှိတော်မလဲတဲ့နော်ဒါကြောင့်မို့ဒီတော့မြတ်စွာဘုရားဖွင့်ကိုခဲရင်တဲ့ဒီဘုရားတဆုဖွင့်ကိုအမတန်ခဲရင်ပုံလေးကိုဘယ်လိုသိရလဲဆိုတော့ဗုဒ္ဓမြတ်စွာဟောကြားခဲ့တဲ့အကြောင်းလေးကိုဥစဉ်တို့လေ့လာရင်းနဲ့သိရပါတယ်အာဥစဉ်ရဲ့မဟာဘောဒီမဟာဗုဒ္ဓဝင်ကြီးတွေကိုဒကာမကြီးတို့ဖတ်ကြည့်ပါဒကာကြီးတို့ဖတ်ကြည့်ပါသိကောင်းတယ်ဖတ်ဘူးလားဒကာဝင်းစောဖတ်လိုက်ဦးဒါကြီးမြေဆွေဖတ်ဘူးလားဖတ်ဘူးပါဗျာအာဗုဒ္ဓဝင်အတွေ့ကြီးနော်ရှုပ်ရှုပ်တွေ့ဗျာဖတ်ဘူးလားဒီမှာမပြေးသေးဘူးဖတ်ပါနော်ဒကာမကြီးတို့ဖတ်ဖို့ဥစဉ်တိုက်တွန်းလိုက်တယ်အမတန်ရပါရှိတယ်နော်အမတန်ကိုဖတ်ရတာလဲဘဝတုဒ္ဒရဲ့ကျွဲဆရာတော်ဘုရားကြီးကတကယ့်ဗုဒ္ဓဝင်ကိုတိကာချက်ပြီးရေးသွားတာအပြည့်စုံဆုံးပဲအမတန်ကောင်းတယ်ဗုဒ္ဓဝင်တို့ပြောဆိုလို့ပဲတခြားအကြောင်းတွေအများကြီးသိရလိမ့်မယ်နော်အကြောင်းဗုဒ္ဓအလောင်းတော်ကြီးနော်တမ္မာတမ္ဗုဒ္ဓအလောင်းတော်ကြီးကဘယ်လိုပါရမီတွေဖြည့်ခဲ့ရလဲဆိုတော့အလုံးသိပြီးသားဥစဉ်တို့ပညာတိကဘုရားလောင်းဆိုဘလောက်ပါရမီပြရ၄သိန်းချီ၄သိန်းချီနဲ့ကောင်းတယ်တတ္တဟာတိကဘုရားလောင်းဆိုရင်၈သိန်းချီနဲ့ကောင်းတယ်ဟုတ်ပြီဝိရိယတိကဘုရားလောင်းဆိုရင်၆အသိန်းချီနဲ့ကောင်းတယ်တကယ်ဒါတော့နိယတဗျာဒိတ်ပန်းကိုပန်းစင်ပြီးမှအဲ့ဒီလောက်ဆက်ပြီးဖြစ်ရတာဘောင်းတခါကြီးနော်တွေ့သလားတကဘာကိုပဲရည်ထွက်ကြည့်ဦးနော်တကဘာမှာတခါကြီးတို့တကမကြီးတို့တည်ခဲ့တဲ့အယူတွေဟာတောင်လိုပုံနေတာဒါတကဘာပဲနော်ကဘာပေါင်းအထောင်းအပေါင်းအသိအမှန်မကဘူးနော်အသိရှိနေတယ်ဗျာတွေးမိရင်စိတ်သိမ်းမှထားတယ်အလောင်းတော်တို့ဘာတွေဖြစ်ခံနေဒါကြောင့်ဥစဉ်ဒီလိုပြောဒီအကြောင်းတွေပြီးမှသာသနာအတွက်အသက်ဆုံးရဲမှာကြားရကြပြီချုပ်သာသနာတန်ဖိုးကိုတိမှာတန်ဖိုးတိမှာတန်ဖိုးရှိရှိဆောင်းဆောင်းနိုင်တယ်ဟုတ်တယ်မလားတန်ဖိုးမတိတဲ့ပုံကိုတွေကသာသနာတော်ကိုအပေါ်ယံပြီးရိုးဖလာနဲ့လမ်းဆုံးပြီးတော့ဘာမှအတိတ်ပဲမရှိတဲ့ဘဝတစ်ခုနဲ့အဆုံးသတ်သွားတယ်ဒါကြောင့်ဦးစင်ဒီအကြောင်းလေးတွေပြလင်ခံနေတာဝီနီအကြောင်းမပြောရသေးဘူးအရင်တရာတရားတွေမြင့်တင်ပြီးနေတယ် improve လုပ်ပြီးတယ်ဟုတ်လားဒါမှသာသနာအတွက်အသက်ဆုံးပြီးတော့ဩဝီနီဆိုတာဒါကြောင့်အရေးကြီးပါလားသိစေချင်လို့ပြလင်ခံလိုက်တာနော်တရားဝဲမှာတော့ဦးစင်အခြေအခြေပြီးဟောတာပေါ့နော်နှစ်နိုင်လောက်တော့ကြာတယ်နော်တခါကြီးတို့ကတော့နည်းနည်းလေးပဲဟောမှာနော်အဲဒါလို့ဒီလိုဘုရားတမန်တမုဒ္ဒဘုရားရှင်ဒီဦးစင်တို့ဒီဂေါတမမြတ်စွာဘုရားရှင်ဆိုရင်ပညာအဓိကဘုရားလောင်းဖြစ်တဲ့အတွက်နော်ဒါလေးတင်ချင်းနဲ့ကဘာတသိမ့်ပါနေဖြစ်တာဟုတ်ပြီနော်ကျန်တဲ့ဖရားတို့ကိုများတယ်နော်ဒါတော့ဒီပင်္ဂရာထွက်ချာတဲ့နှချီတော်ရင်းမှာသူ့မိတာရှင်အတိဘောပြပြာရိပန်ပန်ဆင်ပြီးတော့ဧကံမုတ်ချဖရားဖြစ်မယ်လို့ဖြာရင်းရတဲ့အချိန်ကစပြီးတော့လေးနှစ်ကဘာတသိမ့်ကိုပြောတာကျန်တဲ့ဒီနိယတဖြာရင်းမရမီရှစ်ရှစ်ဖရားရှင်လက်ထက်မှာဖရားအဆူဆူထံမှာစိတ်တော်ဖြစ်ဖရားစုကိုပန်ခဲရတဲ့ဘဝတွေကကဘာပေါင်းရေတွက်လို့မကုန်ဘူးတဲ့တခါကြီးတို့ကြောက်စရာကောင်းတယ်နော်အဲကြောင့်တခါကြီးတို့မကြီးတို့ဒီသာသနာတော်ကြီးရောက်တာဦးစင်းတို့သာသနာအတွက်အသက်မပီးရဲစရာမရှိဘူး။ဟုတ်ရဲ့လားတခါကြီးတို့မကြီးတို့သာသနာအတွက်အသက်ကိုစွန့်ရဲရမယ်။ဖယားသားတော်သမီးတော်မှန်ရင်ပေါ့နော်။ဒါတကယ်ဗုဒ္ဓဘာသာမှန်ရင်သာသနာအတွက်အသက်စွန့်ရမယ်။ဟုတ်လား။တခြားဘာသာခြားတွေတော်သူတို့ဘာသာသူတို့သာသနာအတွက်အသက်စွန့်ရဲပြီးဦးစင်းတို့ကဆယ်ခါပြန်စွန့်ရဲရမယ်။ဟုတ်ရဲ့လားတခါကြီးတို့ကြီး။ဟောစဉ်းစားပေါ့နော်။တခါကြီးတို့ကြားဘူးနေတာပဲတခြားဘာသာခြားတွေမှာဆိုရင်အယံတတိကောင်းတယ်နော်။ဒါသူတို့ဘာသာသူတို့သာသနာအသက်စွန့်ဦးစင်းတို့အသက်ဆုံးတဲ့အခါမှာနိမန္တမှာလို့ဆုံးရပေါ့နော်။မိုင်းရွေးဆက်တဲ့ပုံစံမျိုးတော့မဟုတ်ရဘူး။ဘုရားအလိုတော်ကြောင့်ဓမ္မဝိနည်းနဲ့အညီဤလာသမารီပညာပရိယပတိပတ်ကိုချင့်ချံအားထုတ်ရင်ဟောပြောညွှန်ကြားရင်အသက်ဆုံးရမယ်။မဟုတ်တာတွေလုပ်ပြီးတော့အသက်မဆုံးရဘူးဟုတ်လား။အဲအဲ့လိုရှိတယ်။ဦးစင်းတို့ဘာသာငြိမ်းချမ်းတယ်လေနော်။ငြိမ်းငြိမ်းချမ်းချမ်းနဲ့အသက်ဆုံးအောင်ပဲ။ဟောတယ်နော်။ဟိုမဟာတမဂန္ဒီလို့ပေါ့နော်။တကယ်ကိုသူ့ရဲ့လွတ်လပ်ရေးရဖို့သူတိုင်းပြည်အတွက်သူတို့ဟာအသက်ဆုံးပြီးဝင်တယ်။ဟုတ်ပြီလား။ဒါတော့သူတို့အသက်ဆုံးရည်သေးတာပဲဦးစင်းတို့ဓမ္မဝိရသာသနာထုံတောက်ဖို့အတွက်ဆိုဘာဖြစ်လို့မစွန့်ရင်ရမယ်တခါကြီးတို့တို့မကြီးနော်ဆရာတော်ဦးကြီးဇာရလို့မြန်မာပြည်အင်္ဂလိပ်မင်းကို144ရက်လားဘယ်နှရက်လဲတခါကြီးတို့အစာငတ်ခံဆန္ဒပြသေးတာဟုတ်လားစဉ်းစားတော့တခါကြီးတို့အဲကြောင့်ဦးစင်းတို့ဒီသာသနာတော့အလုပ်လုပ်လို့ဘယ်တော့မှမပင်ပန်းပါဘူးအေးအေးချမ်းချမ်းလေးပါပဲပျော်ပျော်ပါးပါးလေးပါပဲပင်ပန်းနေဆိုတော့မရှိဘူးသာသနာလှုပ်လှုပ်ရတော့အငြဲတဲ့ပျော်ဖို့ကောင်းတယ်အရင်စိတ်ချမ်းသာဖို့ကောင်းတဲ့သာသနာမှာနေရတာကျန်တာတခါကြီးတို့အဲဘုန်းကြီးဝတ်ကြနော်တခါမကြီးတို့စီလာဇေယျလေးတွေဝတ်ကြ
老年前的大的，哎呀，表大的那是得表不高，喏，大的那表现是压抑的个一路，得高了大的那，别路不好的老不老呢，喏那个一路，得表现是压高了，大家我大的那表露出来，表现压高了，那边蛮不大的那是个，喏，大家的压力都没大，喏，哎，用几下大家的压力吸不住的，喏，赶他来，哎，路老多的。你也打不了没呀？你前头干那个太阳叔叔他妈谁呢？搬开呀的不话的啊，可怕风一转路不恐怖的。你也打不了搬搬新开的，都为了新人的不话，这边个人家耍皮啊，气着伊嘛。伢开的金刚啥的，里边就可怕的得把你皮啊了。皮的干嘛嘞？你把人米罗的皮的干嘛？怕我那里有得皮皮啊了？啊，这个一路加步嘛，是得多一保利丹巴的都怕我那啊？伊得得巴丹巴拉怕我那。Sira Nirandara Bhavana, Sira Gara Bhavana, Takkisa Bhavana, Bhavana Linyu Dabhi Pani Phira. Lekku de Lung Mabu Na Ho. Linyin Jika Bhavata Teng Lung Dhaka Jiru No. Ajao Dhaka Jiru Maayiru Jiru Bhava Liwe Tadana Atta Sumiro. Pongji Rewo, Hansiya Liwe Wo, Luzo Ne Lu Bhava Ma Takke Kojin Tika Shishi Ne Tadana Logo Atta Sumiro. Shena Uzen Tara. Enlo Shih. Bhavana Linyu Dabhara. Tapa Dhamara Bhavana, Di Dede Jika Bhavata Teng Kala Pat Lungo. Uzen Ru Along Do Ha.过年一到过，门外关门，把那米罗里个啊卷啊卷不些，哦皮筋呀啦，啊卷卷不些，哦皮筋呀啦，啊那的些，你两得了八万呐，啊你两得了八万呐，你两得了八万呐，是不是？提把那米罗里个皮筋来看，过年一到过，门外关门呢，里头就干嘛的？等于弄个，对吧？伊啊家阿拉不些哦，喏，啊包啊家家阿拉不些哦，没别么关巴罗嘞，皮筋开呀嘞，啊千万不罗，把我人皮阿拉开。他哩对面一样，谁个嘛？阿达的，几年几年的，这等来查的，没一两家的，哦。培养老爷教你对，培养我们几年人师傅。大家大家我们到那里啊，阿刚进，不打那耍皮啊，教你啪啪。大家有些嘛，不同人在做那点哦。阿啥生活？你呢？你在阿公啪啪？他妈有一样谁强大的？地拉皮皮先生的那啥里盘里面，这压力那老对里面是，哎，不话别耽误些路亚么嘞？人家那不话办事。不好嘛！这个嘛有奥秘目的呗，对嘛？啥呢？讲啦，西瓜叶的奥秘目的，它阿啥呢？人参木呢？味道的嘞。他看到嘞，西瓜叶的老鹰呢，古婆阿的人参木的嘞，啥家伙路在通巴的喏？大家不然你说个，哎，六八万哪里得比着八米皮啊啦？西兰嘎拉八万呐，现在的里边这个话的等嘎拉哦，龙王没有要不喏？你里边这个话的等嘎拉哦，喏，嘎拉阿比表么子？阿么等加西哦，我八米皮开啊，西兰嘎拉喏。ตลอดพี่อ่ะกูเนี่ยแต่มึงเอ็งก็เข้าบูเลยน้าสงอารอดตะกี้สาภาวนาดีตะกี้สาภาวนาส่วนยังจะไงรู้ไหมอารมณ์ตะคุลอยน้องใจพี่นารียีได้มาลูกละแต่ยานี่นาราลองใจอะไรเฮ้ยน้องนารีบารียิ้มเวลาแต่เตียวเวรีมาส่วนน้องไอ้ลูกศิษย์บูรานเนี่ยสาดีดีนี่ก็มาถึงกาลปัตตุงกูจะแค่กูเนี่ยแต่มึงเอ็งก็เป็นเนี่ยจะขาดอ่ะตุยตาลิวส่งลูกวิโรดีปานีพี่อ่ะละไม่ยุ่งไม่ตีอยู่มั่วยูยูตีตีลีลีสาสาตะกี้สาภาวนาพี่เจ้าเราอุจินโออาจารย์แต่ตาดานาลุลุกันนี่ยามาไม่ยุ่งไม่ตีไม่ลงเลยเปียเปียตาดานาลุนะพยายามดูเราจารุนะแต่แกกูลุตาส่วนกูพ่อว่ากูตาดานาด้วยเต็มท้องกาละลูเมียงกองมาลงเนี่ยฮันซองมีมาลงเนี่ยจานาดูเทียนจีออนมาลงเนี่ยลาลาบาบองมาลงเนี่ยนั่นเมจอนมาลงเนี่ยสิสิมันนั่นตาดานาท้องกาบุจวัสุอากงลุนั่นเมจีได้ไม่จีได้ยังไม่จีบุฮัลโหลที่กาตาดานาท้องกาบุจวัสุอุจินโออากงลุออกมาอุดงายรู้ดับบงยายเดอแต่ผมพันเดอบาดเอาเดอุซึนรู้บาดเอาคนที่ไรเดอสุรอ๋อตุรู้วินีเดอพันวิบิเมแต่รู้สิอันยาวินีเดอยามยาตีเยามยาตีเนี่ยยามดีสิเนี่ยคนดีกว่าทั่วไปอาลาลาวาลูจินรู้นั่นไม่จ้าจินรู้คงจะไอ้ลูกเสียอยู่ในสุมหดวินีเนี่ยมาสักตาตาตาหน้ามาอยู่ตามอุตัยจีอยู่ตามอุไม่ใช่พยาตาตาหน้าเรามาลูทวินีมาก่อนเลยตาหัวเราจะมาอยู่ตีบุลูเลยตาตาหน้าสุราคนดีแล้วดีกว่าพยาธิทองแค่ดำบูพยาชิงกูได้ดีที่นี่ก็มาเป็นอุปาลูกแค่ดำส่งลูกเบสเนี่ยน่าแข็งแค่ดำยาอยู่กูคุ้มมาไม่เปล่าแต่เมื่อยูร่างยังกูยูร่ารอแต่เราวารีกูเบสกูตัวยูร่าเข้าใจไหมล่ะปวดหัวบ่อยงาโก้แต่ที่สาดยาดีเด็ดตัวแต่เราอ่ะลูกที่สี่ยามสุดเลยยิ้มแย้มแจ่มใสกูสั่งท้าด้วยล่ะแต่เจ้าไอ้ลูกลีนี่ก็มาเป็นกาลาบาลูที่ภาวนาลีมีอดีปานีพี่เด็กข้ามาเนี่ยลีแต่เราที่อาพี่องสับพี่จีมันเนาะเราพี่แกอะไรทำไมรู้สินซาดีถ้าสินอะไรก็แล้วดีกว่าจังอันนี้ท้องโนบีมาบุตรมีเสียรอจีไปดมบุตรไม่งอเสียรอจังมาเลยป่าเลยเนาะแต่จังอยู่ในส่วนสินอะไรก็แล้วดีกว่าอันนี้ทบีทอต่อตากันเลยสระดีกว่าท่านรุ่ดียาอดาบีเลยหลังโดนไปปารีพีดานอ
အသွေးတော်တွေကိုဖောက်ထုတ်ပြီးတော့စွတ်လွတ်ပြီးစနစ်နာခံကြီးပါနေဖြည့်ခဲရတဲ့အခြေအနေဟာဘယ်လောက်ထိခြေနေလဲဆိုရင်တမုတ်တရား၄စင်းမှာရှိတဲ့ရင်းမှုံပမာထပ်တောင်ပိုလင်းနေနော်သောတာဂရီဇရာဓိကတရံရူဒီကဒါပီစသိမ့်ထစရာကောင်းနော်အသွေးတော်တွေဘာလုပ်ခဲ့ရဖောက်ထုတ်ပြီးလူတန်းခဲ့ရတဲ့ဘဝစင်စာတကမကြီးတို့ဘယ်နှကြိတ်လူပြီးပြီလဲသာသနာအတွက်အသက်ဒီအသွေးဒီဘယ်နှခေါက်ချောက်ခံသွားပြီလဲစဉ်းစားဖို့ဦးစဉ်ပြောတာဒါတစ်ချက်နော်အသားတော်တွေကိုဖောက်ထုတ်ပြီးစွန့်လို့ပေးစားနဲ့နာခံကပါမီဖြစ်ခဲ့တဲ့ဘဝတွေဘယ်လောက်များလဲတွေးကြည့်မယ်နော်ဘူမိန်ပရာဇီယနော်ဘူမိန်ပရာဇီယတမန်တန်အထာတိဌာနံတဲ့တကကြီးရဲ့အရန်တွေးမိစသိမ့်မှထားတယ်ဗျာမာဝရီ2,400အတုနော်မာဝရီညီကြီး2,400အတုရှိတယ်မာဝရီညီကြီးတောင်အရှုံးပြရတယ်တဲ့ခိုင်ခွင်ကြောင့်သားတော်ကြီးဆော့လော့ပီဆာနဲ့နာခံပြီးဖောက်ထုတ်လူနန်းခဲ့ရတာဒါကြောင့်ဒကာကြီးတို့ဒကာမကြီးတို့သာသနာအတွက်ဆိုသေးပါစီပေါ့ဟုတ်တယ်မလားဘုရားရှင်လေးလေးကပါတသိန်းလုံးအသေးခံခဲ့ပြီးပြီဗျာဒကာကြီးတို့မကြီးတို့သာသနာလှုပ်လှုပ်တို့သူတော်ကောင်းတရားကျင့်လို့နာနေမျိုးနေဒီခန္ဓာအိမ်အလိုမလိုက်ပါနဲ့ကျင့်စမ်းပါဥပုသ်သီလတွေစော့ပါတမာတိပညာတွေကျင့်စမ်းပါသာသနာကြီးဝန်းတိုးတက်မဲ့အလုပ်ဆိုရင်ကြိုးစားပါနော်ဒါပြောတာဒါကြောင့်ဦးဇင်တို့ဒီကြောင်းကြီးတွေးပြီးအာတက်တယ်သာသနာအတွက်လည်းစိတ်မကောင်းဘူးဒီခေတ်အခြေအနေကိုတုံ့တက်ရင်နော်ဒါကြောင့်အလောင်းတော်တို့ရဲ့ကျင့်ထုံးတွေကိုအတူယူပါနော်စန္ဒမုနာယူပါနောက်တစ်ချက်နံပါတ်3ဘလိုပါရီဖြစ်ခဲ့ရလဲနေရုပမာဏမတိကင်္ဆနော်နေရုပမာဏမတိကင်္ဆတာမောလိတိတံတဲ့ဒီလိုဒီကဆိုတဲ့ယေရနာမခိုင်းနေတကွာဥပေါင်းတော်တွေကိုဖြတ်ပြီးတော့ဆုံးလို့လူတန်းခဲ့တဲ့ဘဝတွေဟာမြင့်မို့တောင်ထက်ပူဟေစီစံတခါကြီးတို့မကြီးဘယ်ရက်ဖို့တခါကြီးတို့ဘယ်နှခေါက်ခေါင်းဖြတ်ပြီးတော့သာသနာလို့လုပ်ပြီးလဲရှင်းလာဦးစင်ပြောတာဒါကြောင့်မို့သာသနာအတွက်ဆိုရင်တခါမကြီးတို့တခါကြီးအသက်ပေးလိုက်ပါတော့နော်ဆိုကြည့်သာသနာအတွက်ဆိုရင်လေသာသနာအတွက်ဆိုရင်လေတို့များအသက်တွေတို့များအသက်တွေဖြေသွားပါစေနောက်မဆုံးဖြေသွားပါစေနောက်မဆုံးတို့တွေအလုံးလုံးတို့တွေအလုံးလုံးဒီလိုတော့အောင်မယ်ချမ်းသာသာသနာအတွက်ဆိုသေးပါစေဘယ်တော့မှနောက်မဆုံးနဲ့တခါကြီးတို့တော်ကရံမုံတိုင်းကတိုက်ပါပဲချီကျူးမဲ့လူရှိမဲ့ကဲ့ရဲ့မဲ့လူရှိတယ်ဂယုကမဆိုင်နဲ့ချီကျူးတာလည်းအလကားပဲကဲ့ရဲ့တာလည်းအလကားပဲသူတို့ချီကျူးတိုင်းလဲကိုအပေမချဘူးကိုတို့ချီကျူးတိုင်းလဲကိုနတ်ပြည်မရောက်ဘူးနိဗ္ဗာန်မရောက်ဘူးသူတို့ကဲ့ရဲ့တိုင်းလဲအပေမချဘူးနတ်ပြည်မရောက်ဘူးဟုတ်လားဒါကြောင့်မို့ချီကျူးမှုတွေကဲ့ရဲ့မှုတွေဆိုတော့အလကားပဲလို့ဦးစင်းကဒီလိုပဲနှလုံးသွင်းတယ်ဘာမှမထူးဘူးကိုယ့်ရဲ့ယဉ်ထဲမှာဗုဒ္ဓရဲ့တရားတွေမကိန်းအောင်ဘူးဘုရားမြတ်စွာဟောခဲ့တဲ့အစုံးအမတွေကိုကောင်းကောင်းမလိုက်နိုင်ဘူးဆိုရင်တေဂဏိမန္တန်တဆောကကိုယ်သွားအောင်မှာကာမနမိတ်ဂတိနိမိတ်တွေနော်ကြောက်စရာကောင်းအောင်ထင်ပြီးတော့အပယ်လေးပုံခေါ်သွားမှာဒါကြောင့်ကိုယ်ယင်ထဲမှာဖြူစင်အောင်စူးစမ်းပါသူတစ်ပါးတို့ရဲ့ချီးမွမ်းမှုတွေကဲ့ရဲ့မှုတွေကိုဂယုမဆိုင်ပါနဲ့ကိုယ်လုံးမဲ့အလုပ်ဟာဖရာအလိုတော့ကြမကြောက်ဘူးတော့ချင်းချိန်ပါတကကြီးတို့မကြီးတို့နော်ဖရာပြောတာနဲ့မညီတော့ကိုယ်ကိုပြုပြင်လိုက်ပါမပြုပြင်အပယ်သွားအောင်မှာမြတ်စွာဘုရားဒီဒီကဘာတသိမ့်ပါရီဖြစ်ပြီးမှဟောခဲ့တဲ့တမန်ယူရညာနဲ့ဟောထားတာအကုန်ကွက်တိပဲမှားတာတလုံးမှမရှိဘူးနော်ဒါကြောင့်အဲ့ဒီလိုယရနာမခိုင်းနေတဲ့ကွာဥကောင်းတော်တွေကိုစွန့်တော့ပြီးတော့ဟုတ်လားပါရီဖြစ်ခဲ့ရတဲ့ဘဝတွေဟာဟိုနာတွေကဘယ်ရက်ပူသွားလဲမြင့်မတော်တဲ့ဘူးလေစဉ်းစားကြည့်တွင်းမိဝန်နေလေဝန်နေအားလဲကြတယ်တတိလဲကောင်းလာမယ်တရားတရားလဲကြီးမလာမှာဟုတ်လားသာသနာအတွက်အသက်ဆုံးဖို့လဲဝန်မလေးတော့တဘဝမဟုတ်ဘူးဟိုနိဗ္ဗာန်မရောက်မချင်အသက်ဆုံးဖို့ဝန်မလေးတော့ဟုတ်ရလားအဲ့လိုရှိတယ်ဒါကြောင့်တခါတည်းမှာဒီသာသနာတော်ဟာသွေးနဲ့ရေတော်သာသနာဆိုတာအဲ့ဒါကိုဦးစင်ပြောချင်တာဟုတ်လားဒါကြောင့်ဒီသွေးနဲ့ရေတော်သာသနာဝိုင်းကာကာကွယ်ပါဆိုတာဒါကိုပြောချင်တာပေါ်လာရင်မလားအေးနောက်တစ်ချက်ကြံသေးတယ်ဘုရားမြတ်စွာဘုရားအလောင်းတော်ဟာဒီပါရမီတော်ကြီးဖြည့်ခြင်းတဲ့ခါမှာခေတာရကဓိကတရံနယနာအတာတိမျက်လုံးတော်ကြီးကိုဖောက်ထုတ်ပြီးတော့လှူဒန်းခဲ့ရတဲ့ဘဝစွန့်လို့ပေးစားနဲ့နာခံရတဲ့ဘဝကြီးလီးနေကပေါင်းတသိန်းကမှာပတ်လုံးမှာကောင်းကင်မှာရှိတဲ့ကျေတာရနတ်ခတ်ထပ်ပို့လုံးနေဒါတိဝီမင်းကြီးဘဝထင်ရှားတယ်မျက်လုံးကြီးဖောက်ပြီးလှူဒန်းနေတာတာအမှုမတ်ဒီအာတမားတော်ကြီးအနန္ဒအရှင်အနန္ဒအလောင်းတော်ရောနာရှင်မင်းကြီးမလုံးပါနဲ့မရောက်လုံးဝတာလို့ရပါပြီစိတ်ဓာတ်တွေကပြင်းထန်နေတယ်အဲ့လိုဖြစ်ရသာသနာပြုတဲ့စိတ်ဓာတ်ပြင်းထန်နေရမယ်သာသနာသွေးဆိုရေရတောင်းနေရမယ်အတက်ကိုချိန်ချောက်လဲမချောက်ရအောင်စီးစင်ကိုချိန်ချောက်လဲမချောက်ရအောင်အတက်ကိုစွန့်ထားရအောင်ဟုတ်ပြီလားအဲ့ဒါမှသာသနာအလုပ်လုပ်တဲ့အခါမှာတသွေးတဲ့တမှန်တဲ့တစိတ်တဲ့သွားတာအခုကလူတွေကယောဂါလေးဖြစ်ကြောက်သွားပြီချိန်ချောက်လို့အများကဲ့ရပုတ်ခိုင်းရင်နောက်ဆုတ်သွားပြီသာသနာလုပ်လှုပ်ဆန်းပါလှုပ်ဆန်းပါနော်ဖယားရှင်တော့ပြီးဆက်စွန့်လို့လည်းလူပဲရှိမလဲဗျာ
ဦးဇင်းတို့တွေတသန်းလုံးဘုရားကျေးဇူးကိုပရိယပတိပတ်လို့ချီညှို့မုံတော့မမီဘူးဦးဇင်းတို့ဟုတ်လားအကြောင်းမို့ဒကာမကြီးတို့လက်ကျန်မရှိတော့တခြားအဖို့လုံးတွေမလုံးပါနဲ့လို့တော့ဦးဇင်းမေတ္တာရက်ခံချင်တယ်ဒီအခုရှိနေတဲ့လက်ကျန်လေးကိုသာသနာအတွက်သတ်ဆွန့်ပြီးတော့သာသနာထွန်းလင်းတည်တံ့မှုအရေးမှန်ရင်အကုန်ကြိုးစားကြနော်ဒါမှဘုရားရဲ့ကျေးဇူးအနှဲငယ်လေးဆက်ရရောက်မယ်ဗျာဟုတ်ရလားဘုရားရှင်ကဦးဇင်းတို့အတွက်၄သိန်းတကဘာတင်းကာလာပလုံးကြီးခုနပြောခဲ့မယ်အသွေးတော်တွေကိုစွန့်လို့ပေးဆက်ပြီးပါဏီဖြည့်ခဲ့ရတာဘယ်ထက်ပုံလုံးလဲတမုတ်တရား၄သိန်းမှရှိတဲ့မြူမုံရီမုံထပ်တော်ပုံလုံးတဲ့ရီမုံတော့စဉ်းစားပါခင်ဗျာဒီမှာကြီးတို့နော်အသားတော်တွေကိုစွန့်လို့ပေးဆက်အနှစ်နာခံပြီးတော့ပါဏီဖြည့်ခဲ့ရတဲ့အခြေအနေကဘလောက်ထိဘယ်ကအဆုံးပေးရဘူမိပလာစီယနော်တမန်တန်အဓာတိဒါနံဒီလိုဆိုတယ်မာရီမြေကြီးအောင်ရှုံးပေးရတယ်စဉ်းစားကြည့်ရင်အသားတော်တွေပေါက်ပြီးတော့ဦးဇင်းတို့ဘာဖြစ်လဲအစ်စီပဲစားကောင်းတော့ကောင်းကြီးတွေအစ်စီပဲဘာသာသနာပြုအမိခံဘာအစ်စီပဲဘာမှမပင်ပန်းဘူးစားလေးချပရိယပတိပတ်လို့ပျော်နော်ခုစိတ်တော်ချမ်းသာတယ်ဒါကိုပဲအသားယူပြီးငါတို့ကသာသနာပြုလို့မဟုတ်ပါဘူးပျော်နေရောသာသနာပြုရတာအိုင်ရန်ပျော်ဖို့ကောင်းတာကျန်လာတယ်ကောင်မကြီးတွေတခါကြီးတွေသဘောပေါက်လားဘာမှမဟုတ်ဘူးသာသနာမှာဘုန်းကြီးတွေသာသနာလို့ဘယ်အစီအရာတော့ဘာလို့လဲဘာမှမပင်ပန်းဘူးစပယ်စဲကားနဲ့သွားတယ်စပယ်စဲတရားဟောတယ်အစ်စီပဲဘာမှမပင်ပန်းဘူးကိုယ်ဝါသနာပါတယ်လို့လို့ပါတာစိတ်ပျော်ဖို့ခေါင်းလေကုသိုလ်လေးထိုးတယ်ဘာမှမပင်ပန်းဘူးအလကားလိုက်ပြောတာဘာမှမပင်ပန်းဘူးကြာလာနော်တကမာကြီးတို့အေးအဲ့လိုပါရမီဖြည့်ခံနေကြည့်ပြီးယေရနာမကိုင်းနေတကွာဥကောင်းကိုဖြတ်ပြီးလူတန်းခဲ့တဲ့ဘဝကြီးပြန်တွေးစမ်းဘာရပူလုံးလဲစဉ်းစားစဉ်းစားဦးဇင်းတို့သာသနာလို့လို့ခေါင်းကြီးလည်းမပြတ်ပါဘူးဟုတ်ရလားအေးအဲ့လိုရှိတာအလောင်းတော်ကြီးအဲ့လိုတကယ်ဖြစ်တာအခုသူတို့ဒီတီဟိုရာဇဝင်တွေဖတ်ကြည့်ရအဲ့ဒီမှာဘယင်ကြီးတစ်ပါးဆိုရင်သူဥပေါင်းဖြတ်ပြီးတော့သူစွန့်လို့လူတာဘုရားလောင်းဘုရားစုပန်နေတာဒါရှိနေတာတီဟိုမှာအရင်တကယ်ပဲအဲ့ဒီမှာဥစဉ်ကဩအလောင်းတော်ကြီးရဲ့စိတ်သက်တည်းအဲ့ဒီဘယင်တစ်ပါးပေါ်ခဲ့ဦးတယ်တီလေးလည်းမှာဥစဉ်ဖတ်တာကြတော့မိသွားလို့တိတ်မပြောဖြစ်တော့လို့နော်အမွက်လေးတော့ပြောပြတယ်တကယ်ပဲဥပေါင်းကိုစွန့်ပြီးတော့သူကပါရမီဖြစ်တာအရင်ကြည့်လို့ဘုရားဒါတီလေးလည်းကမင်းကောင်းမင်းပြတ်တယ်ဒီလားသိရှိတာသူတိုင်းပြီးပြည်သားကြီးချမ်းသာဖို့အတွက်သူဆုံးလို့ပါလူတယောက်ချမ်းသာဖို့တော့သူဥတော်ဆုံးလာတကယ်ကိုစိတ်သက်အာဇဏီစိတ်သက်တည်းဒါကြောင့်မို့ဩတို့အလောင်းတော်ဟာဩဒီလေးသိန်းကြီးကဘာတသိန်းကောင်လာပတ်လုံးပါရေရနာမကိုင်းကြီးတော့ဥကောင်းတွေကိုဆုံးလို့ပြည့်စက်အနစ်နာခံပြီးတော့ပါရီဖြည့်ခဲ့ရတာမြင့်ဘူတောင်ထပ်ဖို့လေဆိုတော့ယုံကြည်တော့လားဒါသာစာတွေ့ရောလက်တွေ့ရောရှိတယ်ဒါလက်တွေ့တာအေးသီရိလင်္ကာဖြစ်တယ်နော်တကယ်ရောမကြီးလို့နော်အဲ့လိုရှိတယ်ဒါမျက်လုံးတော်တွေဖောက်ပြီးလူတန်းခဲ့ဘောဟာခေတာရကအဓိကတဏ္ဍခေဆိုတာကောင်းကင်ကိုပြောတာကောင်းကင်မှာရှိတဲ့တာရကအဓိကတဏ္ဍကျေတာယာနက္ခတ်တွေပူလွန်တယ်ဒါတွေတွင်းသည့်တိုင်းဥစဉ်တို့သာသနာအတွက်အားတက်ရတယ်ချမ်းသာတယ်ကောင်မကြီးတို့ရေအဲကြောင့်ဥစဉ်ကျော်သာသနာအတွက်ဆိုရင်လေဒုများအသက်တွေတည်သွားပါစေနောက်မဆုတ်ဒုတွေအလုံးလုံးဘာလုံးလုံးအောင်သာသနာလုံးလုံးစီးပွားရေးလုံးအောင်မဟုတ်ဘူးရှင်းလားစီးပွားရေးဆိုတာတန်တရာတစ်လျှောက်လုံးလုံးခဲ့ตาอีตมีเยสีบัวยีนี่ตันเนี่ยตะช่องลุ้นลุ้นเข่เลยตีโมอ่ะมาละจั่นเฉยไม่ชิรอบูตะกายีรู้ไม่ลงเอาอุดอมไม่เปียวช่อไล่ดอกจังซาวุนีสื่อว่าก็ชิดอกก็ลอกตะบาวอ๋อน้าแลบีได้กะยูก็ไม่ใส่อูซินโดอ่ะเนาะตะกายีรู้มาอยู่ว่าก็โกเฉินกูจี้บ่เนาะอูซินโดผิดสีฉินน่ะผิดหน่ายพุงจี้บ่เนาะผิดหน่ายเสียอะไรบ่ตาดนาลุอัธรดอพญาชินเยยีมันจะบุฑอบ้อดิยันนี่ต๋งน้อตาดิยันหมกด้อม้อสิยันต้องฉัดชิดูยีอัจฉวะตันตระวุစင်ရကလွံ့မြောက်စေချင်တာသူရည်ရွယ်ချက်မြတ်စွာဘုရားရဲ့အန်တီမှာအဆုံးညီမှန်ချက်ပဲကျန်တာတွေကပါရမီမရင်တန်တဲ့လူတွေပါရမီဖြည့်ပြီးတော့လူနဲ့ဒီနဲ့ဒါဆွဲဆောင်သွားတာလူချမ်းသာနတ်ချမ်းသာနဲ့တကယ်တော့အဲ့ဒါတွေအလကားတွေပဲဘာမှမဟုတ်ဘူးလူချမ်းသာလဲဥနာတိဒုက္ခပြေဆိုပဲနတ်ချမ်းသာလဲဥနာတိဒုက္ခဘာမှမဟုတ်ဘူးဘဒူချမ်းသာလဲမြမပြီမှာကဘာမှဘဒူချမ်းသာလဲဥစဉ်ပြောအကုန်လုံးဥနာပြီပြီးပြီးစုတွေဟုတ်လားနာငါးပြီးစုတွေနဲ့ဒုက္ခပြီးစုကြီးတွေကြုံနေတာပဲဒုက္ခပြီးတွေပြင့်နေတာဟုတ်ရဲ့လားဒါကြောင့်မို့ဘုရားမြတ်စွာရဲ့ညီမှန်းချက်ကိုသိဖို့လိုတယ်။ဒါကြောင့်မို့အားလုံးတရားဝါတစ္ဆာတရားသိဖို့ဆိုရင်သာသနာတော်ရည်ရှိတည်တံ့ဖို့မလိုဘူးလား။လိုတယ်။စစ်မှန်တဲ့ဓမ္မဝိညာဉ်တရားတွေရည်ရှိတည်တံ့ဖို့ဆိုတာသာသနာရည်ရှိတည်ဖို့လိုတယ်။အဲ့ဒီသာသနာရည်ရှိတည်တံ့ဖို့ဆိုတာဝိနည်းရောနာမသာသနာတော်အာယူကိုသွားတာ။ဝိနည်းမြည်ဒီဘုရားမြတ်စွာရဲ့သာသနာတော်ကြီးရဲ့အသက်သွေးကြောပဲ။ဝိနည်းကသာသနာရဲ့အသက်ဆိုရင်ယဟန်ရဲ့အသက်ကလည်းဝိနည်း။ကိုရင်ရဲ့အသက်ကလည်းဝိနည်း။ဒါကြောင့်မို့ဒီဝိနည်းကိုယနေ့ဆရာတော်တန်ခါတော်ကြီးဟောပြောညွှန်ကြားမှုတွေနည်းနေတယ်အားနည်းနေတော့သာသနာမေးမိန်တာဓမ္မဝိနည်းဆိုတာဖွင့်ဖော်မှာပါဖြစ်တယ်တင့်တယ်ဟုတ်ရလားပိတ်ဖုံးနေမတင့်တယ်ဘူးလို့ဗုဒ္ဓမြတ်စွာဟောထားတယ်မိစ္ဆာဝါဒဆိုတာမိစ္ဆာတရားတွေဆိုတာပိတ်ဖုံးမှာတော်တာ
ဟုတ်ရလားဓမ္မဝိနည်းဆိုတာဖွင့်ပုံပါအခုကဓမ္မပဲဖွင့်နေတာဝိနည်းကိုမဖွင့်ဘူးဘာဖြစ်လို့မဖွင့်နေလဲစဉ်းစားစရာတွေပေါ့ချက်တွေရှိဟုတ်ရလားခင်ဗျဘာလို့ဖွင့်နိုင်ရင်ဘာဖြစ်မလဲဘာဖြစ်နေလို့လဲကဲဦးဇင်းတို့မြန်မာပြည်မှာဆိုရင်ဒီဝိနည်းတော့ချက်ကိုဖွင့်ဖို့အတွက်ခါဒီနေ့ဒါဦးဇင်းတို့ရေပုံရပေါ့နော်ဆရာတော်မြတ်တော်တော်များများကဆွေးမွေးကိုအလုခံနေတယ်ဟုတ်ရလားဒီဆင်းမွေးကိုလူကံရဦးဇင်းတို့ကဆင်းမွေးကမအပ်ပါဘူးလို့ခေါ်လိုက်ဦးဇင်းတို့နဲ့ဘာဖြစ်သွားလဲဆန့်ကျင်ဘက်တလူဖြစ်သွားတယ်ဦးဇင်းတို့ကပဲဒီဆင်းမွေးအလူခံတဲ့ဆရာတော်တွေဘုန်းကြီးတွေဦးဇင်းတို့ကစော်ကားတယ်လို့ပဲမစော်ကားဘူးဦးဇင်းတို့အချိန်မီလေးပဲဦးဇင်းတို့ကြည်ညိုတယ်ကိုယ့်ရဲ့ဆရာတော်တန်ခါဒီသာသနာတော်ဆိုအစင်မြင့်တယ်လေယဟန်တပါးဖြစ်ဖို့မလွယ်ဘူးလေကြည်ညိုတယ်ဦးဇင်းတို့ဖြစ်စီရှင်တာဖရားလူတော်ကြောင့်ကျင့်စီရှင်လို့ဒီဆင်းမွေးတွေဝီနီးနဲ့မအဆက်ဘူးလေးတင်ကြီးကမှတော့အသွေးနဲ့တီဆောက်ခဲ့ရတယ်အသားနဲ့တီဆောက်ခဲ့ရတယ်နော်အဲဒီပါဏီဖြစ်ပြီးမှတမင်ညူတာညံပိုင်စင်ဖြစ်မှာဟောကဟောကြခဲ့တဲ့ဒီဝီနီသိခါပုတ်ကြီးပျက်စီးသွားမယ်လေသာသနာကွယ်သွားမှာဒါဝီနီသာသနာကွယ်သွားမှာဒါဇာတာရူပသိခါပုတ်အရေးကြီးလို့ပြောတာဒီသိခါပုတ်ဦးစင်းတို့ဟောနိုင်ဘာဖြစ်လို့ဒီအကြောင်းမဟောနေလဲဆိုတော့ဒါ main point ဖြစ်နေတယ်ဒီဆွေငွေကိုအလူခံနှုတ်တမ်းမြတ်စွာပြောသွားပြီဆွေငွေအဲ့ရင်ကာမဂုဏ်၅ပါးလုံးအဆက်သွားမယ်ဟုတ်ပါသုတော်ဝါပါဠိတော်အတိအကျဖရားဟောတာ။ဒါကြောင့်မို့ဒီကံမို့ငါ့ဘာအဆက်တဲ့တရားပြီ။ဖရားရှင်ရဲ့တရားမဟုတ်ဘူး။သာသီမင်းသားဖရားသားတော်တွေရဲ့တရားမဟုတ်ဘူး။ဒါအတ္တမတရားကြီးဒီလိုဖြစ်သွားမှာ။ဒါကြောင့်ဒီဆွေငွေကလည်းဆွဲဆောင်တယ်လောကကြီးမှာ။တင်စားကြတယ် money makes everything ဆိုတာရှိတယ်။ပတ်စံအရာရာလုံးနိုင်ပတ်စံအရာရာကိုလည်းဖြတ်နိုင်တယ်။ယဟန်ဘုရားကိုလည်းဖြတ်စီနိုင်တယ်။ဒါဘုရားမြတ်စွာကြုံမြင်လို့ဒီဆွေငွေကိုတုံးဝပြင်းပြင်းထန်ထန်ပင်မြင်တာမတူဘူးတခြားတိတ်ခါပုံနေတယ်ဒီဆွေမျိုးကိုပြည့်ညတ်တဲ့နေရာမှာအများကြီးဟောတာခိုင်းနိုင်ထားတာအရန်ဘွားကြီးမှာအရန်ရဲ့အညစ်အကြေးလေးမျိုးထဲမှာထည့်ဟောထားတာနော်အညစ်အကြေးလေးမျိုးကရန်ဆိုတာမေထုံမီဝဲဒါရန်ဘွားမှာအညစ်အကြေးပဲအရက်သေးစားတောင်းဆိုင်ရင်အညစ်အကြေးပဲဆွေငွေအလူခံရင်အညစ်အကြေးပဲနိုင်နိုင်တော့ကာမဂုဏ်တွေနဲ့နိုင်သွားတယ်နော်နောက်ဆုံးမိစ္ဆာဇီဝတွေလို့ရင်အညစ်အကြေးပဲဒီနေ့စေကူတာတွေတရားတက်စင်လောက်တာတွေရေတရားတွေပြီးတာလက်ဆောင်ပြီးတာတွေဟုတ်ပြီလားနဂရောဘုံကြီးတွေဟုတ်ပြီလားအတ္တကာရမတွေကိုလက်ဖွဲ့ပြီးတာတွေဟုတ်ပြီလားအဲပစ္စည်းလက်ဆောင်ပြီးတာတွေပရာဟိတတို့ခေါ်တာပေါ့တက္ကမတွေထမင်းတွေပြီးတာပတ်စံတွေပြီးတာအစာရည်စာရည်ပြီးတာဒါဥဒ္ဓရောယဟန်တွေနဲ့လုံးဝမအဆင်ဘူးယဟန်မှန်ရင်မလုပ်ရဘူးဒီအလုပ်တွေဟာလူတွေလုပ်အကိုကမေတ္တာတကယ်ကြီးမားတယ်ဆိုရင်ကိုယ့်တက္ကမတွေကိုကိုယ့်တီလာကိုအပြတ်မခံရအောင်တီလာကိုအတတ်တမျှအတတ်နိုင်ဆုံးဖြည့်ခြင်းရမယ်ကြည့်ကြရမယ်။ယဟန်ဆိုတာအာဘတ်နဲ့တော့မလို့ဘူး။အာဘတ်တဲ့ရင်တော့အဖြစ်ကိုကူစားရမယ်။ဒါဘုရားပြောတယ်။အာဘတ်ကတော့တင့်တာယဟန်ဆိုတာတတိထားရရနေတင့်နိုင်တဲ့အာဘတ်ဒီအများကြီး။သို့တော်လေအဖြစ်ကိုကူစားရင်ဘုရားကသာသနာတော်ကြီးပွားကြောင်းဝုဒ္ဓိဟိတာဘိကဝေလို့ဟောပါတယ်။နော်။အဲကြောင့်မို့ဒီလိုလူတကာရမတွေမေတ္တာတကယ်ရှိတယ်။ကိုတီနာကူကောင်းကောင်းဖြစ်ဖြစ်။ကိုယ့်ရပြည့်ပြည့်ကိုအယံချင်းမေတ္တာလေးပွားဂုဏ်တော်လေးပွားဆောက်ရှောက်လို့ရတယ်။ကျန်တဲ့လက်တွေ့ကယ်ဆယ်ရေးပရာဟိတာလုပ်ငန်းတွေချရင်တော့ဘာလို့ရအောင်ကိုရတက္ကရာမတွေဩဝါဒတွေပြီးပြီးတော့မစစ်စင်ရင်သားတွေကေတင်ဝဖောင်ဒေးရှင်းတွေဖွဲ့ပြီးတော့ကိုကဩဝါဒစီရအနေနဲ့ညွှန်ကြားပေးရမယ်။ဒါဆိုရင်ဗုဒ္ဓလူတော်ကြာမာသနာပြုတဲ့အာဇံဒီယဟန်မြတ်လူဦးစင်တော်ကတင်စားတယ်။သူမို့ကိုယ်တိုင်ပဲလိုက်လုံနေတော့ no no ပဲဒါသာသနာပြုမဟုတ်ဘူး။သာသနာတော်ကြီးကိုညှဉ်းနှောင်းအောင်လုပ်တဲ့ဘုန်းကြီးတွေဖြစ်သွားတယ်။မလဲလားဦးစင်ပြောတာ။ဒါကြောင့်သာသနာပြုတဲ့နေရာမှာတရားတရားတစ်ခုရှိုံနဲ့မရဘူး။ပညာလည်းရှိရမယ်တတိလည်းရှိရမယ်။ရှင်းတယ်နော်။အဲ့လိုရှိတယ်နော်တခါကြီးဒါကြောင့်ဒီဆွေငွေကနေစာကြီးပြဿနာကြီးအများကြီးဖြစ်လာတယ်ဆွေငွေရှိတော့ဒါဘာဖြစ်လာလဲစိတ်တွေဖောက်ပြန်လာတာတွေလည်းများလာတယ်နော်ပြီးရင်အာဘတ်တွေကလည်းတန်လိုင်းကြီးဖြစ်နေပြီရဟန်းဘောကတီလာမစင်ကြတော့ဒီဆွေငွေကိုမစွတ်မချင်းအာဘတ်ကနေနိုင်ပင့်နေတာဒီအာဘတ်တန်လိုင်းနဲ့ဘဝတစ်ခုအဆုံးသတ်ခဲ့မယ်ဆိုရင်အပယ်လေးပုံတစ်ပုံကိုမကြားနိုင်တယ်လို့ဒီလိုဆိုတယ်ဒါတိကသာရထတိကမှာနော်သာရထဒီမီတိကမှာအဘဒိကတဘိကဝေနိရယံဝဒာမိတတ္ထသနာယောနိဘိကဝေဆိုတဲ့ဇာကားနဲ့ဟောသွားတာဒါဖျားဟောကိုကိုးကားတဲ့သဘောမျိုးပေါ့ကျမ်းဂန်ကြီးကတော့ဒါအတိအကျတော့ဥစဉ်လို့ပြောရခက်တယ်တိုးတော်လည်းပဲရည်ပုံရတော့အပယ်ချဖို့အများပါပြီအဘဒန္တယံဘွားမနေရဘူးအဘဒန္တနဲ့ယံဘွားမှာနော်အဘဒန္တနဲ့နေမဲ့တူတူလူထွက်တာကောင်းတယ်ဘာဖြစ်လို့လဲယံဘွားမှာဒီစင်ငွေတွေနဲ့ဒီပတ်စံတွေအလူခံចောင်းဆောက်ကားဝဲစီးပွားရေးတွေလုံးမဲ့တူတူတော့လူထွက်ပြီးကိုယ့်ရဲ့အမိအဖေကိုလှုပ်ကြည့်တာအမတန်ကုသိုလ်ထူတာပေါ့သာသနာအတွက်လည်းအညစ်အကြေးတွေမရှိတော့ဘူးပေါ့ဘာလို့မှလဲရန်ဘွားမှနေရောဗုဒ္ဓမြတ်စွာသာသနာထူထောင်ထားတာစိန်ခံဖို့မဟုတ်ဘူးလေးတင်းတင်းကမှတသိန်းလုံးဘာလို့ခဲ့တာလဲဆော့လို့ခဲ့တာဒီကာမဂုဏ်စည်းစိမ်တွေကိုစုံနေရောရွှေနှန်းစည်းစိမ်တွေဌီနှန်းစည်းစိမ်တွေဘယင်စည်းစိမ်တွေဟုတ်လားမင်းကြီးမင်းသားစည်းစိမ်တွေအိမ်စင်းမင်းစည်းစိမ်တွေပြီးရင်တထေးစည်းစိမ်တွေအကုန်ဆုံးခဲ့တာ
ပညာလေးနဲ့စုံတယ်လောကီပညာလေးရောအကုန်စုံလာမယ်ဘုရားသာသနာစုံဖို့ဝင်လာပါရယူဖို့မဝင်လာပါနဲ့အေးလူချင်းတော့သီလသမာဓိပညာကိုကျင့်ဖို့ဟုတ်လားဒါနိဗ္ဗာန်ကိုမြန်မောပြနိုင်ဖို့အတွက်ဒါကျင့်ရမယ်ကြည့်လေမြတ်စွာဘုရားစံပြပေးခဲ့တယ်ဒါတော့ရဘူးလားလေဘာလုပ်ပေးခဲ့ဘာအမွေပေးခဲ့တယ်ကောင်မကြီးဘုရားတာမန်သာသနာအမွေပေးခဲ့ရိုးရိုးလေးနော်သာသနာအမွေပေးခဲ့တာရှင်းရှင်းလေးပဲတလောက်ဦးစင်းစဉ်းစားတယ်အာနာနဲ့သာသနာပြုမယ်ဆိုရင်ပေါ့မြတ်စွာဘုရားသူ့ရဲ့သာသနာကိုအာနာနဲ့မပြုခဲ့ဘူးနော်ဓမ္မနဲ့ပြုခဲ့တာမြင်လားဦးစင်းတော့မြင်လားအာနာစနဲ့မပြုခဲ့ဘူးဘာနဲ့ပြုခဲ့လဲဓမ္မနဲ့ပြုခဲ့တာယနေ့ဒီသာသနာတော်ဆုံးယုံနေတယ်ဆိုတာဓမ္မကြီးအင်အားနေတာလို့အားဖြင့်ကိုချင်းတီလာတိတ်ခါကြီးအချိန်ကဖောင်ဒေးရှင်းတီလာလူတွေအားနေတယ်ဘုန်းကြီးတွေလည်းအားနေတယ်ဟုတ်ပြီလားတမာရီပညာပြောမနေတော့ဘူးတီလာအချိန်ကမရှိတဲ့အတွက်ဘာမှဟုတ်ဒါအားနေတော့ပြီအချိန်ကဖောင်ဒေးရှင်းမြေကြီးနဲ့တူတဲ့တီလာမရှိဟုတ်ပြီလားတမာရီပညာဆိုတာထောက်ရတီရမရနိုင်ဘူးဟုတ်လားတီလေပဋိဋ္ဌာရနော်တီလာမှာတီပြီးမှတမာရီပညာပွားရတာဟုတ်ဒါကြောင့်မို့ယနေ့သာသနာတော်ဆုပ်ရွတယ်ဆိုတာဘာလဲမင်းတီလာအာနေနေလို့လူတွေလည်းကိုချင်းတီလာပြတ်နေတယ်။ဘုန်းကြီးတွေလည်းအာနေနေ။ဒါကြောင့်သာသနာဆုပ်ယုံနေတာဘာမှဘယ်သူမှအဖြစ်မတင်နဲ့။နော်။တီလာဆွာအဖြစ်သစ္စာတွေပြုကြမယ်ဆိုရင်သာသနာပြန်ထွန်းလဲလာမှာ။နော်။တရားတော်မကြီးတို့သာသနာရည်ရှိတည်တံ့မှုဆိုတာဝိနည်းအရည်ရှိတယ်။တရားမကြီးတို့မှဆိုရင်တရဏဂုံ၃ပါးနဲ့၅ပါးတီလာမြဲဖို့လိုတယ်။ဟုတ်လား။ဘုရားဘော်တကယ်ယုံကြည်ရင်ဘိုးတော်တွေနတ်တော်တွေဘွားတော်တွေမလိုတော့ဘူး။ဘီရင်ရေတရားမလိုတော့ဘူး။အနိနံနေသွားပြီးတော့ဖျားစီတီတက်ပြီးတော့ဥကုံးချနေတာမလို့တော့ဘူးယူယူလေးပဲဖျားဟူခုံတော်နဲ့ပဲပူဆောင်တယ်ဟာလာဒါဒါကံကံရဲ့အကြောင်းအကျိုးကိုတကယ်တဝင်ယုံကြည်ပြီးဆိုရင်ဘာမှမလို့တော့ဘူးအာသူများဟိုအောက်လန်းလောက်တာမကြောက်ဘူးအောက်လန်းလည်းမကြောက်တော့ဘူးအစ်စီပဲဖျားခုံတော်အမြဲတမ်းတည်နေပွားနေမယ်ခုံတော်ရွတ်နေခံရရင်မဖြစ်ဘူးဘာကြောင့်ခံရလဲငါ့ရဲ့အတိတ်ဝွကျွေးကြောင့်ငါခံရတာဟုတ်ရလားဦးစင်းပြောတော့သဘောပေါက်လားအရှင်မမောက်ကလန်ကြီးတကူဤတက်ခိုးသား900ထူထောင်ခြင်းခံရသေးတာပဲဦးစင်းတို့ကဘာမို့လဲဝတ်ကျွေးရှိခံရမှာပဲရှင်းလားအခုကတော့အတတ်နိုင်သူသရတရားပညာတရားနဲ့ဆော့ရှော့ရမှာကိုရခန္ဓာအေကိုကျမ်းမာရေးပြီးကောင်းအောင်ဆော့ရှော့ရဒီတိုင်းတော့မလွတ်ထားဘူးအဲဓမ္မနဲ့ပတ်သက်ရင်တော့ရေရေရင်ရေရေချင်းရေရေပြောရေရေဟောသဘောပေါက်လားရှင်လားအဲအဲ့လိုတော့ရှိတယ်ပုံကိုရေတော့မပါရဘူးသူတော်ကတော့မစော်ခါနဲ့ဓမ္မအဋ္ဌဌာန်ကြကြဝိနည်းအဋ္ဌဌာန်ကြကြဟောပြောနိုင်ရမယ်သဘောပေါက်ပြီနော်အကြောင်းကိုဖျားအပေါ်မှာကြီးညိုတဲ့ပုံကိုမှန်ရင်ပေါ့ဟုတ်နာရဒီလေးတင်ကြပါသိပါရင်ဖြည့်ခန်းနေပြန်တွေးလိုက်ရင်အသက်တောင်ဆုံးရမယ်တကတော်မကြီးကဘာဖြစ်လို့နှက်တွေဖင်ကုန်ပြီးဥချနေသေးတယ်ဘာတော့ဘီရင်စရာစီသွားနေသေးတယ်ဟုတ်မလားတွားရေရင်ရာတွေဓာတ်ရိုက်တက်စင်တွေလုံနေသေးတယ်တမီးလေးဆောင်ဝဲအောင်သားလေးဆောင်အောင်သွားပြီးတော့သွားပြီးဘီရင်တက်ပြန့်နေတယ်အဲ့ဒါယူနေတာဟုတ်လားတိတ်ပြီးတော့အတွေးခေါ်ညံ့ပါလားနော်ဘာဖွဲ့တော့ယူထားတဲ့ BSC တို့တောင်တာတို့ PhD တို့လုံတဲ့အလုပ်ကတော့သူငယ်တန်းအဆင်တော်မရှိဘူးဟုတ်လားဦးစင်ပြောတာအကြောသာသနာတော်ဆိုတာအစစ်မြင့်တဲ့သာသနာကံကံရဲ့အကြောင်းအကျိုးမှာတတ်ဝင်ယုံကြည်မှုမရှိထေရဝါဒအစစ်မဟုတ်ဘူးယုံလားဦးသိပြောလားဒါပဲလေယနေ့ကြည့်လုံနေတဲ့ပုံစံလေးဟိုအထက်ကနေကြည့်အောက်ဆုံးကြည့်ဒကာမကြီးတို့ဖျားတဲ့တာဆိုဘုံကြီးတွေတွားပြီးနေနံနေနဲ့လုံနေတဲ့ချင်းပစ်တွေကြားတွေနွားတွေဟာအကျွက်တွေဘာတွေလဲမသိဘူးတက်ဘုံကြီးတွေကဒါထေရဝါဒရဲ့အစစ်အမှန်ကိုကောင်းကောင်းသဘောမပေါက်ဘူးလူအလိုလိုက်လူချိုက်လုံနေကြတာတကယ်ဆိုရင်ယဟန်ဆိုတာသာသနာပြုခေါင်းဆောင်တွေဖြစ်တယ်။ကိုယ့်ရဲ့တရားတော်မတွေဟောပြောလိုက်မယ်ဆိုရင်သူတို့နားထောင်ပါတယ်။ဟုတ်လား?မလိုဘူးတရားမကြီးဇီတီတာဒါတွေကလူတွေရဲ့အတွေးအမြင်တွေမှားသွားမယ်။ဟုတ်လား?ငါတို့ရဲ့ထေရဝါဒသားမြင့်မြင့်အစဉ်ဆက်လွဲကုန်မယ်။ဒါမလိုပါဘူး။နိနံနေဆိုတာဗျမနဝါဒကလာတာ။ဦးဇင်းတို့ထေရဝါဒမှာဒါတွေမလိုပါဘူးတရားမကြီးတို့။ကံကံရဲ့အကြောင်းကျိုးတဝင်ယုံကြည်တဲ့ဇီတီတဲလဲဆိုတာဗုဒ္ဓရဲ့ဂုဏ်တော်ကိုအာယုံပြုပြီးဦးဇင်းတို့ကဒါဩဋ္ဌိတဇီတီသဘောမျိုးပေါ့နော်။ဒါဓာတ်တော်လေးထည့်လိုက်မယ်ဆိုဓာတုဇီတီလေးဖြစ်မှာပေါ့ဟုတ်လား?ဒါရီဟူယီမန်ကြီးဦးဇင်းတော်ဂုံတော်ပွားပြီးတော့ပူဇော်ရမှာလေ။ဘာနေနံနေလဲရောလာတွေ့လား။ဒါဒါဆွေတကုံကအစာရှိတယ်။နော်အခုဘုန်းတို့ဈေးတိုင်တောင်းလည်းရှိတယ်။ဒါဦးဇင်းတို့ဘုန်းကြီးတွေတောင်းဝန်မချင်တာ။ဘုန်းကြီးတွေတောင်းဝန်ချင်ခဲ့ရင်ဒီလိုမဖြစ်ဘူး။နော်။ဒါရှိခိကတော့ကြောက်တာလည်းပါမှာပေါ့။ဘယင်ကြီးတွေရဲ့ဘယောကားတွေအာနာရှိတဲ့လူတွေကကြောက်ရတာ။ဒါကြောက်လဲဘုန်းကြီးတွေကတတိမရှိတော့ဘူးအာနာကိုအသက်ပြီမှာကြောက်တော့လဲလိုက်ရောရတာတွေလည်းဖြစ်ကောင်းဖြစ်မှာပေါ့နော်။ဒါကတော့ရှိအစဉ်ဆက်ဦးဇင်းတို့ဒီမြပါသမိုင်းတွေကိုပြန်လှန်ကြည့်မယ်ဆိုရင်နော်။ဒါလည်းသာသနာပေါ်မှာတတိမရှိခဲ့တာတကယ်တတိကောင်းမယ်ဆိုရင်ကိုဆရာတကာပဲဘယင်ဆိုလဲဆုံးမရမှာကိုကပါကောင်းကောင်းနေမေတ္တာတွေပွားယူပို့ပြီးတော့တိုင်လည်းတည်လိုက်တော့ပေါ့ဟုတ်တယ်မလားဝတ်ကျွေးရှိရင်ခံရမှာလေဗျာဒါကိုကြောက်ရွံ့ခဲ့တဲ့တုံလုံးခဲ့တဲ့ဓာမူတန်လျက်တွေကြောက်ပြီးတော့ဟိုဘယင်အလိုလိုက်ခဲ့မယ်အာနာရှိတဲ့လူလိုက်ခဲ့မယ်ဆိုတော့မှားသွားမှာပေါ့နော်မှားရင်တော့ပြုတ်ပြင်ပြရမယ်ဟုတ်တယ်အများကြီးဦးစင်းတို့ပုတ္တုဇဉ်တွေဟာကံကံရဲ့အကြောင်းအကျိုးတတ်ဝင်ယုံကြည်မှုအားနေတယ်
阿奶奶对，过羊头的家嘛，阿哪里家嘛照顾着，别人多了碰见多过个，不多碰见多过个的，他一个人碰见就多情感的，今天起。没拿没拿米的阿萨，那那个阿纳西的包裹里的第六位情感里头，他为什么站那里嘛？对你阿的被风衣的叫抓吧了，进来的你风衣不落风衣，那个风衣闭的，他们都那么低乎，把皮露嘞？啊，为啥毛哈毛都被泡米了？你家都阿纳里，好啦，那假手王是不发家亏？这个咯，过路阿没一进，过地牢皮身那皮进来，好啦，都罗王的阿喵喵喽。ฐานะนี่ลงมั้ยกุตุกองมูนี่ลงมั้ยพญาโหราชื่อดาเว้ยกูยาดุอานาตีเมียจองลงนี่ชื่อบาเลยโหดมล่ะอัตตติฉีจองนี่ชื่อดาเว้ยพญาเตเรจองสอดเด้หรอล่ะลั้นนี่คินเนี่ยยีรึนตู่เด้ตระซอดเด้ซีรีหลู่เด้กูกูญินตีลาผิผุสินเนี่ยเมตตาริปวามั้ยกงดอริปวามั้ยสุเพ้ตีเสียหาชื่อมั้ยโหดมล่ะวิปากูวิปากะวะมาปายเนาะไม่เตยฮู้บ่ปายเนาะเตยมาเว้ยใจตุลุโหดมล่ะพญาปิสิกาพุทธาอริยรองอกลงปริณิพพานสังเคยาดาเว้ยอศีมามอกกลันตะคูรอนันตาจีรองโหมาโคตา900ทุฑองจีนขันยาดาเว้ยหละวุจิบายไม่หลุบปี้โลไม่หลุบดาจองอุซินโลเลยไม่จอกฮูหละวุจิบายตีมาเว้ยยาตีตีดาโหจ้องเลยพญาเสดดีๆกระบาตะติงส่งปี้รอปาณีปี้เกยาดาเนเน่มาเนเน่มาไม่ญาดาฮูหละเนเน่ลิตวยจีพญาอจองนี่อ๋อโดเมษสวพญาอลองดอလေးတဲ့ကောင်နဲ့အသွေးတွေအသားတွေဥကောင်းတွေမျက်လုံးတွေအိုးအိုးဆွန့်ခဲ့တာငါဒီအလုံးလုံးလို့တိတ်တိတ်ပဲစီကွာဟုတ်တယ်မလားအဲ့လိုရှိတယ်ဒါမျိုးကိုတွေးဖို့ဥစဉ်ပြောပြတာပါကဲရင်နေတာမဟုတ်ဘူးနော်တခါကြီးတို့ရေပြောပြတာအတွေးအမြင်လေးတွေနော်တခါကြီးတို့ရေတကယ်ဆိုဝမ်းနည်းစရာကောင်းတာဥစဉ်တို့ဗုဒ္ဓဘာသာထေရဝါဒဆိုင်ဘုအောင်မှာအမားတွေဝင်ကပါပတ်ပြောရင်လည်းကုံမှာမဟုတ်ဘူးချမ်းလားမောယုံပဲအဖတ်တင်ပဲဟုတ်လားဒါကြောင့်မို့သာသနာအကြောင်းဘုရားမြတ်စွာအကြောင်းကိုကောင်းကောင်းသိစေခြင်းနဲ့ဒါကြောင့်ဥစဉ်မှာဗုဒ္ဓဝင်စာအုပ်ဖတ်ပါနော်သူင်းနဲ့ရေးတော်သာသနာဝိုင်းကကာကွယ်ပါလို့ဥစဉ်ကပြောခြင်းတာဟုတ်လားတက္ကကြီးတို့ရေအဲဒီကမကြီးတို့လည်းအဲ့ဒါသာသနာအကြောင်းကြီးတွေးပြီးကိုကဘာလုပ်တော့မယ်ဆိုတေချာစဉ်းစားတော့ဒီအချိန်မှာဘာအရေးကြီးဆုံးလဲတန်တရာဝတ်စင်ရကလွတ်မြောက်ဖို့ဘုရားရည်မှန်ချက်ကျန်တာတွေကတက္ကကြီးတို့ပတ်လိုက်မယ်မာနမင်းကလှည့်စားလိုက်တာအဘာလုပ်လဲဘာလုပ်လဲညာလုပ်လဲဖြစ်ခုအဓိကဥတီချက်နံပါတ်1ကျန်ရရှင်ဆိုတာရှိရမိမိယိမ်မှန်းကြပါနိဗ္ဗာန်ရောက်အောင်ဒါပဲကျန်တာတကကြီးတို့ဘုရားဘာသာရဲ့ယိမ်မှန်းကြပါလဲနိဗ္ဗာန်ဒါပဲကျန်တာတွေကလိုက်ပြီးတော့လုံးမနေနဲ့ဖခင်ရဲ့ယိမ်မှန်းကြတာဒါပဲတကကြီးတို့မိုင်းတို့တကယ်နိဗ္ဗာန်ရောက်မှချမ်းသာအစ်စ်ကိုရမှာကျန်တာတွေအတုကြီးပဲအဲ့ဒီအတုတွေကိုသွားပြီးတော့တွေ့တာနေတကမိုင်းတို့တွေ့နိဗ္ဗာန်နဲ့ဝေးပြီနော်တန်တရားတစ်လျှောက်လုံးဒုက္ခပြီးစိုးကြီးနေတယ်တွေ့ရအောင်ပါဟုတ်ရဲ့လားဦးဇင်းပြောတာဒါကြောင့်ကိုယ့်ရဲ့ယိမ်မှန်းကြနိဗ္ဗာန်ဆိုပြီးပြီရှင်းပြီအဲ့လိုဆိုဘာလုပ်ရမလဲကျန်တဲ့အလုပ်တွေလျှော့တော့အာရီသမီးစီဝိုင်းအလုပ်တွေလျှော့လျှော့ပြီးတော့ကိုဘွားအတွက်ငိမ့်ချမ်းဖို့အတွက်ဒီကားသမားကြီးပညာကိုကျင့်ဖို့ကြိုးစားပါလို့ဦးဇင်းပြောချင်တယ်ကျန်တာတွေအလုပ်အပူအလုပ်တွေပဲသဘောပေါက်ပြီလားအဲ့ဒါပြင်မဲ့မိမိတို့ချစ်တဲ့ထေရဝါဒသာသနာတော်ကြီးမိမိတို့တာမီမီအစဉ်ဆက်မှာတို့ကဲတို့အသိဉာဏ်တွေရပြီတို့ကဲတို့သာသနာရဲ့ငိမ့်အေးမှုအရသာတွေရရှိအောင်သာသနာမကွယ်အောင်တော့ဦးဇင်းတို့ဆောက်ရှောက်ဖို့တောင်းဖို့ရှိတယ်ဒါသမိုင်းပြီးတဲ့တောင်းဖို့ဒါဥစဉ်တို့ညီမကြနှစ်ချက်ညီမကြကနိဗ္ဗာန်ရောက်ရမယ်အချက်နံပါတ်1သာသနာတော်ရည်ရှိတည်တဲ့နှစ်ချက်ပဲရှိတယ်ကျန်တာဘာမှမရှိဘူးဒါတကကြီးတို့လည်းအဲ့လိုပဲညီမကြထားနံပါတ်1ဘာညီမလဲနိဗ္ဗာန်ရောက်ရမယ်နံပါတ်2သာသနာတော်ရည်ရှိတည်တဲ့ဒါနှစ်ချက်ပဲဒါဥစဉ်တို့ရဲ့ဥတီချက်ပဲဒါယဟန်ဘွားရဲ့ညီမကြလည်းဒါပဲတခါတမားတို့ညီမကြလည်းဒါပဲဖရာပြိဋ္ဌတ်၄ပါးဟောသွားတယ်ဘိက္ခုဘိက္ခုနီဥပဒကဥပတိကဒါသာသနာကိုဆောက်ရှောက်တဲ့နေရာမှာဥစဉ်တို့တတ်တတ်ဆောက်ဆောက်လို့မရပါဘူးတခါအဲ့လိုမှကြီးတို့လည်းဆောက်ရှောက်ရမှာအားလုံးဖရာသားတော်တမီးတော်တွေပဲအဖုံးကြီးမှသာသနာပြုမလုပ်နဲ့တခါကြီးတို့မှကြီးတို့တောင်းဝန်ရှိတယ်ဟုတ်လားဟိုကောသံကြီးအကြီးခင်းတုန်းကဘုရားရှင်လက်တော်တုန်းကဝီနီအကြောင်းပြုပြီးတော့တန်ဃာကြီးနှချမ်းကွဲသွားတယ်နော်တကယ်ကိုဝမ်းနေစရာကောင်းဖရာစကားတော့နားမထောင်ဘုံကြီးတွေရှိချောက်စရာကြီးဒါသာကုတုစင်နေနော်ကုတုစင်တွေကတိတ်ချောက်ဖို့ကောင်းတယ်ကျေးဇူးတော်အနန္တဖရာကျေးဇူးတွေမသိတော့မေ့ကွာမမာနာကြီးနဲ့အချင်းချင်းတိုက်ခိုက်ပြီးတော့ကွဲသွားတာနှချမ်းဘ누구ကဆုံးမလိုက်ဒကာဓမ္မတွေဆုံးမလိုက်လို့ငြိမ်းချမ်းသွားတာကြည်ဒါဆိုလို့ကသာသနာပြုတဲ့အခါမှာတခါတည်းဒကာဓမ္မတွေဆွမ်းအားတွေလိုတယ်ဒကာဓမ္မတွေကဒါကြောင့်မို့သာသနာပြုခြင်းဝီနီးသင်ဆိုတာအဲ့ဒါပဲဝီနီးတွေနားလည်လာပြီးသာသနာတော်ဝီနီးတော်နဲ့အညီအားပြီးချင်းချောင်းတက်မယ်ဆိုရင်သာသနာဖြတ်တဲ့ဘုန်းကြီးတွေအကြောင်းကောင်းကောင်းသိလာနိုင်မယ်နော်သာသနာတော်မှာဖခင်ရဲ့ဝီနီးတော်ကိုမလေးစားဘူးစည်နာဖြစ်ပေါ့နော်ဖခင်ရဲ့ဝီနီးတော်ကိုဖောက်ပြက်ကျူးလွန်နေတယ်နော်ဒါလို့မလေးမစားလုပ်နေရင်ဒါဖခင်ရဲ့စာပေအရဆိုရင်အလစ်စီယဟန်လေးလို့ခေါ်တယ်ဒီအလစ်တိယဟန်တွေကိုအဥမမချဲပေးတယ်အဘီရင်တွက်တယ်ဒရိုက်တက်စင်လုပ်တယ်စီးပွားရေးတွေလုပ်တယ်ဟုတ်လားဆွေငွေတွေအာ
ငွေတို့ရဲ့ချီကဒီဘုံကြီးတွေကတည့်ရတာလည်းလုပ်တယ်ဒါအလစ်စီဘုံကြီးလို့ခေါ်တယ်ဒါဥပမာပြောတာဒီအလစ်စီဘုံကြီးကိုတိပါလေးရတယ်သွားပြီးလူတန်းလုံးနေတဲ့ချင်းယောက်အားပေးနေအဲ့ဒီတက္ကရာမကြီးကသာသနာတော်ကိုကြွယ်အောင်လုပ်တာနဲ့တူတယ်သာသနာကိုကြွယ်ပစေနိုင်တယ်ဒါကပါရာစီကထာကရာဆိုတယ်ဒါကြောင့်ဟိုတက္ကရာတို့မကြီးတို့ဒီဟာလေးတော့နည်းနည်းတော့သိသင့်တယ်ပေါ့နော်ဒါလောက်မှမသိဘဲနဲ့ထေရဝါဒအမိခံနေသိမကောဘူးဟုတ်လားဒါကြောင့်ထေရဝါဒဆိုင်ဘုံအောက်မှာအမားကြီးတွေမမအောင်ဝီနီကိုတော့အထိုက်လျောက်တီးဖို့အတွက်ဒါဥစဉ်ဒီနေ့အနေငယ်လေးဝီနီတရားစကားပြောတာပါနော်နော်တခိုင်းပါဒါကြောင့်မို့သွေးနဲ့ရေသောသာသနာဝိုင်းကကာကွယ်ပါဆိုရက်ဒီတရားကောင်းစဉ်လေးအောက်မှာဥစဉ်တို့တခါကြီးတို့တခါမကြီးတို့သာသနာအတွက်ဆိုရင်ပြီးသွားပါစေဘယ်တော့မှတော့မဆုတ်ပါနဲ့ဟုတ်တယ်လားရှေးကသူတော်ကောင်းကြီးတွေဟာသာသနာတော်အတွက်အသက်ဆုံးကတောင်းဝန်ကိုစီကြည်ခဲ့ကြပါပြီယနေ့သာသနာဥစဉ်တို့တခါကြီးတို့တခါမကြီးတို့လက်ထဲကိုရောက်နေပါပြီဥစဉ်တို့တောင်းဝန်ကြည်မှဥစဉ်တို့ဗုဒ္ဓအလိုတော်ကြောင့်သာသနာပြုလုပ်ငန်းတွေစူးစမ်းအားထုတ်မှဥစဉ်တို့ရဲ့တားမြင့်မြင့်အစဉ်ဆက်ကထေနဝါဒဆိုတဲ့ငြိမ်းချမ်းတဲ့အသီးပွင့်တွေကိုခံစားပြီးတော့မြတ်စွာဘုရားဖြစ်စေခြင်းနဲ့မြတ်စွာဘုရားလေးတင်ခြင်းကမ္ဘာတသိန်းအသွေးအသားတွေနဲ့ယင်းဒီပိဆက်ပြီးတိဆောက်ခဲ့ပြီးမှဟောကြားခဲ့တဲ့เนาะဒီဓမ္မရဲ့အရာဓာတ်ကိုခံစားရမယ်ဘုရားရဲ့ယီမန်းချက်ဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြမှာဖြစ်တယ်ဒါကြောင့်ဦးဇင်းတို့တက္ကကြီးတို့တက္ကမကြီးတို့ကိုစီကိုစီဗုဒ္ဓမြတ်စွာအတွက်ဗုဒ္ဓမြတ်စွာသာသနာတော်မြတ်ကြီးအတွက်တာဝန်ကြည်ကြပါစို့ဟုတ်ပြီလားတာဝန်ကိုစီဖန်ရွက်ကြပါစို့လို့ဦးဇင်းတိုက်တွန်းရင်းနဲ့ဒီနေ့ဦးဇင်းရဲ့အနုမောဒနာတရားစကားဒီမှာပဲအဆုံးသတ်ပါရစေဗျာ